ကိုကတော့ဇာကားမရိုက်တဲ့အချိန်တွေဆိုရင်တော့မိသားစုအတွက်ပဲသမီးအတွက်အခုမနေ့ဇာကားမရိုက်တဲ့ရက်တွေဆိုရင်ကိုကတော့မနေ့ဆိုရင်မနေ့၄ခွဲနောက်ကြဆုံး9နိုင်ဆိုထားပြီးရေမှုချိုပြီး9နိုင်31ကတော့ကိုပုံမှန်ဘုရားရှိခိုးပဋ္ဌာန်းပူဇော်တယ်9နိုင်အထိပေါ့အဲအဲ့မှာတအားအေးအေးပြတ်တဲ့ရက်တွေဆိုရင်ခဏပြန်အေးတယ်ပြီးရင်သမီးလေးကိုနှိုးတယ်သမီးလေးရေမှုချိုပေးတယ်သူ့အမေကသမင်းကြိုင်လေးအကုန်ပြင်ဆင်ပေးတယ်ပြီးရင်ကျောင်းပို့တယ်ကိုတို့တခါတလေအရန်ပင်မလို့မပို့ပြင်အဖိုးတွေအဖွားတွေပို့တယ်ပြီးရင်သမီးကိုကျောင်းသွားကြိုးတယ်အခုဆိုလဲသမီးကျောင်းကြိုးပြီးတော့ကိုကဒီကိုဝင်လာတာပေါ့နော်အဲ့ဒါကတော့သမီးနဲ့သမီးကိုအချိန်ပေးရတာဟိုကတော်တော်ကြည်နူးစရာကောင်းတဲ့အချိန်နေလို့ပဲကိုကဖြစ်နေတာသမီးလေးကအသက်ကအခု7နှစ်ပြည့်တော့မယ်နှစ်တန်းသမီးက2နှစ်ခွဲ3နှစ်လောက်တည်းဟိုကသမီးလေးကတချင်းဆိုတာကတို့အဲ့ကလေးကအဝင်ထွက်တယ်မလွယ်ဘူးအိမ်မှာကာရာအိုကေဆက်ကရှိတော့ကိုတို့တွေလည်းဒီလိုပဲစိတ်ညစ်တဲ့အခါဟိုဟာဖြစ်တဲ့အချိန်တွေကိုတွေကဆူဖြစ်တယ်ဆူဖြစ်တဲ့အချိန်ဆိုသမီးကအဲ့ကလေးကနှစ်နှစ်ခွဲသုံးနှစ်အရွယ်ကလေးကလေဒါပေမဲ့သူ့ကိုကြတော့အရန်ကြီးအဲ့ဘက်ကိုမသွားစေချင်ဘူးဘာကြောင့်လဲဆိုတော့ကိုတို့လိုမျိုးရုန်းကန်ရမှာဆိုလို့သူ့ကိုအဓိကပညာတတ်ကြီးဖြစ်စေချင်တယ်အဲ့ပညာတတ်ဖြစ်မဲ့ guideline ပေါ်ဘူးပဲကိုတို့အကောင်းဆုံးဟိုတက်မှတ်နိုင်အောင်လို့ကိုတို့ကြိုးစားနေပါတယ်အဓိကတော့အခုချိန်ကတော့ဒီចောင်းစာပဲပေါ့ចောင်းစာသမီးចောင်းစာအခုဆိုရင်အဲចောင်းကပြန်လာတာ ਨੇ ညနေဆိုရင်ကိုဖုန်းထဲမှာဆိုကိုအလံပေးထားတယ်9နာရီဆိုသမီးစာကြက်ချိန်သူ့အမေစာတင်တင်နေမတင်ကိုတင်ပေးတယ်အဲ့လိုမျိုးလေးတွေကအစားထားသမီးကိုအချိန်ပေးပြတာလေးပေါ့ဟိုတခြားဟာကတော့ तू ဝါသနာပါဒါပေမဲ့သမီးလေးရတခုကောင်းတာလေးကတော့ကိုသမီးမလို့ကိုပြောတာတော့မဟုတ်ဘူးလိမ့်မာတယ်ပေါ့နော်သမီးဒါမကြိုက်ဘူးနော် तू အရင်တော့ဆိုရင် तू ကအခုနောက်ပိုင်းသူဘာဟိုဝါသနာပါလာလဲဆိုတော့သူကနေချီဦးကိုချီချီကိုတအားကြိုက်တာသူအခုစာရင်းရင်ကမမချီချီကိုအရန်ချစ်တယ်မမချီချီနဲ့တွေ့ချင်တယ်အဲ့ဖေဖေအဲ့လိုပဲဖေဖေကတော့သူ့ဖေဖေနဲ့ဖေဖေခင်တယ်အဲ့လိုမျိုးဖေဖေကြုံပါပါဆိုအခုဖြစ်ချင်တော့ဟိုဆယ်လာပိုင်းမှာတော့နေချီဦးနဲ့ဇလန်းတွဲလေးရိုက်ဖို့တော့ကန်းလန့်ထားတယ်နေချီဦးအဖေလောက်ရမယ်တဲ့ဆိုတော့အဲ့အဲ့ဒါသမီးတော့ပျော်မှာပေါ့နော်သူ့တွေ့ပေးမယ်ပေါ့အဲ့တော့ तू ကနေချီဦးကိုတအားကြိုက်ပြီးတော့ तू မှန်ရှိမှာကို तू အဲ့ဒါလေးတွေပေါ့ beauty blogger လုတ်ပြီးတော့ तू ဟိုဟာလေးတွေဟာအဲ့သူ့ဘာသူကိုပြောနေတာအဲ့တခါတလေ तू ကသူ့ဘာသူပြောတာကချီချီရချီချီရနဲ့ဟုတ်ဘူးသမီးလေးသမီးတကယ်ဖြစ်ချင်နေဆိုရင်ချီချီလို့မသုံးနဲ့ကို့နာမည်လို့ကိုသုံးမမချီချီကိုကြိုက်တာမှန်တယ်ကို့နာမည်နဲ့ကိုသုံးပြီးသမီးပြောပေါ့သမီးကိုဖေဖေတို့ကမမချီချီနဲ့တွေ့ပေးတဲ့အချိန်ကျရင်သမီးကအဲ့လိုမျိုးမမချီချီကသမီးဟိုဟာပြင်ပေးပါအောင်ဘာညာလို့ပြောရင်သမီးအဲ့ကိုနာမည်ကိုပြောရမှာလေလို့အဲ့လိုမျိုးလေးတော့ तू အဲ့ဒါတော့တော်တော်ဝါသနာပါတယ်ဒါပေမဲ့နောက်ပိုင်းတော့အရန်ကြီးအဲ့ဘက်ရောက်သွားမှာဆိုလို့နည်းနည်းသူ့ဟိုဘရိတ်အုပ်ထားရတာပေါ့နော်အခုနောက်ပိုင်းတော့အခုစားလည်းနည်းနည်းလေးညှားလာနှစ်တန်းလည်းဖြစ်လာတော့အဲ့သမီးစားဟိုပဲလှုပ်ဆိုပြီးအဲ့သူအလှပြင်းတဲ့ပစ္စည်းတွေဖွက်ထားရတာပေါ့နော်အဲ့သူ့အမေဆိုရင်ဒါတခါမှကိုတော်မတွေ့ဘူးအဲ့လို तू ခိုးပြီးတော့လှုပ်တယ်ဆိုရင်ရိုက်တယ်အဲသူအဝေးချိတ်တဲ့ဂျိန်းနဲ့လက်ကိုလက်ဖြန့်ဆိုရိုက်လဲရိုက်ကောအဲသူမှတ်သွားတယ်သူမကင်တော့ဘူးအဲအဲ့လိုမျိုးလေးကြာဂျင်းနိုင်ရတာပေါ့နော်ဟိုစိတ်မကောင်းမင်မဲ့လဲဒီလိုဆုံးမတာလေးကိုသူနာခံတော့ကိုတို့ဂျင်းနိုင်ရတာပေါ့ဟုတ်တယ်သူကဖုန်းလဲကင်တတ်တော့အချီချီ page တဲကိုဝင်ပြီးတော့သူက message ရေးပါလေပို့တာကို့ဖုန်းနဲ့မဟုတ်လို့တော်သေးတာပေါ့အဲ့မှသူ့အမေဖုန်းနဲ့သူကအဲပို့တယ်သူကအဲ့လိုမျိုးလေးလေသူအဲ့လိုတော်ချစ်တာသူတော်ချစ်တာအဲ့တော့ဟိုဖြစ်ချင်တော့နောက်ပိုင်းချီချီကလည်းရုပ်ရှင်လေးတွေရုပ်ရှင်ရိုက်လာတဲ့အပေါ်မှာ तू ကလည်းတရုတ်ဆောင်ကလည်းတော်တော်ကောင်းတာတွေ့ရတယ်ကိုတို့သွားကြည့်သမီးကကြည့်ချင်တော့ကိုတို့ကလိုက်ပြ तू ကတော်တော်လေးကိုတော်တယ်တော်တော်တော်တယ်အဲ့တော့ဘာပဲဖြစ်ဖြစ်သမီးလေးကကြိုက်ရင်းနဲ့ကိုတို့ပါကြည့်ပြီးတော့လက်ခံတယ်မဟုတ်ကြိုက်ပေးတာတော့မဟုတ်လက်ခံလို့ကိုရတယ်တော်တယ်ဟုတ်လားချီချီမာကကိုတို့တော်မှဒါအတုယူရမယ့်အချက်တွေတော့ပါနေပြီအဲ့လိုမျိုးကိုကတော့ယူဆတာပေါ့အခုသူ့အမေဆိုလည်းမမေကမမချီချီကိုကြိုက်တယ်အဲ့လိုမျိုးတွေဖြစ်ကုန်ကိုတို့တမိသားစုလုံးချီချီ fan ဖြစ်သွားပါတော့အဲအခုဒီဆယ်လာပိုင်းရိုက်ဖြစ်ရင်တော့ကွက်တီပဲပေါ့တမိကတော့အပျော်နေမှာအဲတမိလေးရေးထားတဲ့စာလေးဖေဖေပြပေးမယ်လို့အဲ့လိုလေးလည်းပြောထားတယ်အခုဒီတစ်ခေါက်ပြန်ရတဲ့အမှုပညာဘဝကိုအရန်ကိုတမှုထားပြီးတော့အကောင်းဆုံးလဲစူးစမ်းနေပါတယ်အခုချိန်မှာတော့အခုဘဝအတွက်နံပါတ်1ကအမှုပညာပဲအဲ့အတွက်လဲအကောင်းဆုံးစူးစမ်းမယ်ပရိသတ်တွေအတွက်ကိုလဲအကောင်းဆုံးပေးဆက်မှာပါအဲ့အတွက်ကျွန်တော်ကိုလဲအရင်နှောင်းအထက်ပို့ပြီးတော့အားပေးကြပါလို့ပြောချင်ပါတယ်